ဒီရင်းနေရဲ့သုံးခွာသူများနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဝန်ကြီးဟာပြည်တွင်းနေရဲ့သုံးခွာသူများနဲ့ပတ်သက်ပြီးတော့ဒီမှာနိုင်ငံအတွင်းအချင်းချင်းနဲ့တင်းတင်းနဲ့ရှမ်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာမြို့နယ်ပေါင်း28လေးမြို့နယ်စခန်းစုစုပေါင်း218ခု